ဆွေးလန့်ခဲ့ရသောဘာသာပြန်ဝိထုများဘာသာပြန်ဝိထုများအနက်ကျွန်မစတင်ရင်းနေခဲ့သည့်ဝိထုမှာဆီယာမောင်ထင်မြန်မာပြန်သောဂါလီဘာအိခရီးစဉ်ဖြစ်ပါသည်ကျွန်မကထိုဝိထုကိုစွန့်စားခန်းဝိထုအနေဖြင့်ထူးခြားဆန်းကြယ်မှုရသကိုလိုချင်သောကြောင့်စာအုပ်ပြီးအောင်ကြိုးစားဖတ်ခဲ့ရခြင်းဖြစ်ပါသည်တကယ်တော့ကျွန်မနှင့်အင်္ဂလိပ်နာမည်များတော်တော်ဆိုင်နေပါသေးသည် ယခုအချိန်ထီလဲဇလန်းနှင့်ဖြစ်ပြက်များကိုသာမှတ်မိလျက်ဝိတုပါဇက်ကဇက်လိုက်အမိကိုပင်မမှတ်မိနိုင်တော့ပါငယ်စဉ်တုန်းကလည်းမမှတ်မိဘူးဟုထင်သည်ဆီယာမောင်ထင်ကမောင်တောင်ကြီးဟုလူတိတိကွိကွိကလေးများအမြင်ဖြစ်ခေါ်ဝေါ်ခဲ့သည်ဟုကျွန်မထင်ပါသည်တိုင်းပြည်များကိုလည်းနမီမမှတ်မိပါလီလီပုတ်နိုင်ငံဆိုတာကိုတော့ခေါ်ရတာလွယ်ကူလောမတိ လူပုကလေးများဤတိုင်းပြီးဟုမှတ်မိနေခဲ့သည်ဇက်လိုက်တင်းမောပြက်ပြီးလူပုသေးသေးကလေးများဤကျုံးပေါ်သို့ရောက်ခါစားခြ ுக င်းကိုတော့ကျမမျက်စီထဲမှာရခုတိုင်းမြင်အောင်နေပါသည်တီထို့ဝိထုတီကျမအတွက်တော့အန်ဒါဆင်ဤပုံပြန်လိုပြီးစိတ်ဝင်စားပွဲဖြစ်၏ဇက်လိုက်တွေ့ကြုံခန်းစားရတော့အဖြစ်ပြက်များတီကျမအနည်းဖြစ်မယုံကြည်နိုင်လောက်အောင်ထူးခြားဆန်းကြယ်လွန်းနေသည်လူသေးသေးကလေးများ လူလူကြီးများသာတိဖြင့်အပြင်လောကတွင်ကျမတို့မတွေ့နိုင်သောအရာများကိုစက်လိုက်ကတွေ့ရသည်ထို့သောသူတို့ပြောစကားများသူတို့ဤစိတ်ထားများကတော့အပြင်လောကမှလူများတိုင်းပင်ဖြစ်သည်ယုံညံ့မှုရက်စက်ကြမ်းကြုတ်မှုကြောက်ခြင်းမှုဘဝမြင့်မှုသူတစ်ပါးပေါ်ရှုတ်ချတင်သည်မှုတေးသိမ့်မှုသာတိတို့ကိုကျမတွေ့မြင်ရသည်ဂျိုနာသန်ဆွေနှင့်ဆီယာမောင်ထင်ဤယေဇူးကြောင့်ကျမသည် ပါတာပြန်ဝိထုဤအရာတာကိုစတင်ဆွေးမခဲ့ရပါသည်။တိုင်းမြေတပီဤအသိပညာအဆင့်အန်းနှင့်ထိုးထွင်းဉာဏ်ကိုတိုးတက်မြင်မလာအောင်နိုင်ငံတကာစာပေကပြုပြင်ပေးနိုင်သည်ဟုကျွန်မထင်လာသည်။လူသည်မိမိလက်ရှိကျင်လည်ရင်ဆိုင်နေရသောဘဝအပြင်အခြားဘာတွေရှိသေးသနည်းဟုသောမေးခွန်းကိုအမြဲမေးခြင်းတတ်သည်။မိမိမှတ်တပါတခြားသောလူမျိုးများ ပါရီဖြစ်ပေါ်လောက်ကိုင်းနေသည်ဟုတော့မေခွန်း၏အဖြေမှာနိုင်ငံသားစာအုပ်စာတမ်းများတွင်ရှိသည်။နိုင်ငံတကာစာပေ၏ပထမလေကားတေကိုလည်းဘာသာပြန်ဆရာများကဖန်တီးပြုလုပ်ပေးကြသည်ဟုကျွန်မသဘောပေါက်လာခဲ့ပါသည်။ကာလီဗာ၏ခရီးစဉ်ဝိတုနောက်တွင်ကျွန်မစက်ဖတ်ဖြစ်သောဝိတုမှာမိုးဝေမြန်မာပြန်သည့် Oliver Twist ဖြစ်သည်။အမှန်ကကျွန်မသည် Mountain ထက်ပို၍ပင်မိုးဝေကိုစာအယား တိကျွန်းတူဖြစ်သည်မိုးဝေဤတင်မောင်စေဝှုထုများကိုကျမအလွန်တဘောကြခဲ့သည်မဟုတ်လားထို့သောအိုလີဗာထရစ်စ်ကိုဖတ်ရန်ကျမမှာလုံလောက်သည့်ဥပ္ပခါစိတ်ဓာတ်မရှိခဲ့သောကြောင့်ဖြစ်သည်ကျမသည်စီးရဲနွမ်းပါသောကလေးများကိုကိုကျင်းစာစိတ်ဖြင့်တနာခရုဏာတမီးတတ်ပါသည်ရွှေဥတောင်ဤရှာလော့ဟုံးဝှုထုများဖရရသောအခါမှာတော့ဘာသာပြန်စာပေဤအရာတဟုကျမကောင်းကောင်းနှစ်သက်နေပြီဖြစ်သည်ကျမသည် ရှာလောဟ ோம் နှင့်ဝတ်စင်ကိုဆွဲလန်းသလိုဥဆန်ရှာနှင့်ဥသိမ့်မောင်ကိုလည်းနှစ်သက်သည်ထို့ပြင်အာဂါတာခရစ်စတီဤစုံထောက်ကြီးဟယ်လ်ဂျူလီဘွိုင်ရူကိုလည်းသဘောကျလာခဲ့သည်လူဝတ်သေးဘုံစုံထောက်ဝိတုညာဤဆွဲဆောင်မှုသည်ကျွန်မအဖို့တော်တော်အင်အားကြီးခဲ့သည်ကိုကျွန်မဝန်ခံရပါမည်လူဝတ်သေးဘုံဝိတုညာတွင်ယနေ့တိုင်ကျွန်မတတိယနေသောဝိတုတပုံရှိသည် မူရင်းဆာရေးဆီယာနှင့်မူရင်းဝိထုအမိကိုကျမမမတ်မိပါဘာသာပြန်သူကမောင်တတ်နောင်ဖြစ်ပြီးဘာသာပြန်အမိမှာအိမ်မက်အကျဉ်းသားများဖြစ်သည်ဝိထုအဖွင့်သည်အိမ်မက်တခုဖြစ်သည်အမျိုးသမီးကြီးတစ်ယောက်သည်အိမ်မက်ထဲတွင်အိမ်ကြီးတအိမ်စီတို့ရောက်သွားလည်းရှိသည်လမ်းပီးဝဲရရှုကင်းများမှာတစ်ပင်ခြုံနေများဖြစ်သည်အိမ်ကြီးစီတို့တစ်ပြေးပြေးနီးလာသည်အခါထိုအမျိုးသမီးကြီးသည်ကြောက်ရွံ့ထိတ်လန့်စိတ်ဖြစ် မတော်ရင်အရင်တို့တော့မမြင်နိုင်သောအရာတစ်ခုကသူမကိုနောက်မှတွန်းပို့လျက်ရှိသည်သူမစိတ်ချောက်ချားစွာညှဉ်းဆန်လျက်ကပင်သူမဤချိလန်းများအင်စီတို့တရွေ့ရွေ့တွားနေကြသည်ထို့နောက်သူမသည်အိမ်မက်မှဖြုံကနေလှ่นလာသည်အိမ်မက်ကြောင့်သူမတဏီကုန်စိတ်လုံရှားထိတ်လန့်လျက်ရှိသည်သူမသည်ထို့အိမ်မက်အကြောင်းတစ်စုံတစ်ယောက်ကိုလွန်အမင်းပြောခြင်းဤ မပြောတင်ဘူးဟုလဲထင့်သည်တိုးတော်တူမမနေနိုင်တူမဖွင့်ပြောလိုက်သည်ထို့တို့ဖွင့်ပြောပြီးသည့်နောက်တွင်တူမဤတခုလုံးပေါ်ပါသွားသည်စိတ်ညှိုးငယ်ခြောက်ခြားခြင်းလဲရှိတော့တူမဤခန္ဓာကိုယ်ထဲမှာတစုံတရာသည်ဆွဲယူပစ်လိုက်သည်လို့ပြောက်ကင်ကားသည်တကယ်လဲအိမ်မက်သည်တူမထံမှအခြားတစ်ယောက်တို့ကူးဆက်သွားခဲ့ပြီဖြစ်သည်တလားပြည်တော်အခါတူမဟုတ်တပတ်ပြည်တော်အခါလဲဖြစ်နိုင်ပါသည် တုတ္တရာလူသည်အိမ်မက်ကိုဆက်မှတ်သည်သူကတော့အိမ်မက်ထဲမှာပထမအမျိုးသမီးကြီးတစ်ထပ်ပူ၍ခยีရောက်သည်အိမ်ကြီးဤခြံဝန်းတကာရှေ့ဤထိရောက်သွားသည်တိုးတော်သူလန့်နိုးသွားသည်သူကနောက်တယောက်ကိုအိမ်မက်အကြောင်းဖွင့်ပြောမိသည်ဒီလိုနှင့်ပင်အိမ်မက်သည်တယောက်မှတယောက်တို့ကူးဆက်သွားသည်၎င်းအိမ်မက်များကိုချုပ်ကြိုင်အမိန်ဘေးတို့တူဥရှိသည်သူသည်သူဤစိတ်ညို့အတက်ဖြင့်အိမ်မက်များကိုမှတ်စီပြီး တပြေးပြေးပြေးသူအတေကမက်ဆေဂျင်သူထံသို့ရအောင်မိန်ပေးရရှိသည်ထို့အတေကလူမှဆရာဝန်တဦးဖြစ်သည်အိမ်မက်ကိုပေးသူမှအာဖရိကတိုင်းရင်းသားတဦးဖြစ်သည်သူဤနာချင်းဟု၎င်းစားချီမှုကိုကျွန်တော်တပြေးပြေးတည်လာရသည်သူသည်ဆရာဝန်ကိုအိမ်မက်ဖြစ်တဲ့ရံဟိရွယ်သည်ဝိသုဒီဒေါတော်ဆိတ်ဝင်စားစီရာကောင်းပြီးဒေါတော်လည်းကြောက်စီရာကောင်းပါသည် သူဝိတုဖတ်ပြီးတော့ဂျမတီတတော်နှစ်မအိရဲ့ပဲဖြစ်နေဤ။အိပြော်သွားလျင်အိမ်မက်မတ်မှာစိုးစောကြောင်ဖြစ်သည်။တယ်လီပတ်တီ၊စူပါနထရ၊စာတိဖြစ်ရများသည်မယုံခြင်းစရာလဲကောင်းပြီးယုံခြင်းစရာလဲကောင်းနေပါသည်။နောက်ထပ်စမ်းကြေသောဝိတုတပုံရှိသေးသည်။တဖနီတူမောရီယာဤဒေါန်လော့နောက်ဟိုတော်ဝိတုဖြစ်သည်။မောင်မိုးသူကဘာသာပြန်မှုပါသည်။ထိုဝိတုဒီလဲ parasychology ሳይ ယာဝိတုတ္ထပုံဖြစ်သည်ဝိတုဤအစုံတွင်ကျွန်မစက်သိမ်းထားသွားသည်ကိုယခုထိမှတ်မိနေသေးပါသည် download now အမည်ဖြင့်ပင်ရုပ်ရှင်ရိုက်ကူးတီဟုတီရသည်ကျွန်မထိုရုပ်ရှင်ကိုမကြည့်ရပါတပြေးပြေးနှင့်ကျွန်မဖတ်သောစာအုပ်အမျိုးအစားများစုံလင်များပြားလာခဲ့သည်ထို့အခါကျွန်မနှစ်သက်မြတ်နိုးသောစာအုပ်များလည်းတပြေးပြေးချင်းပြောင်းလဲလာပါသည် age chronic ဤဝိတုများကိုဆရာထင်လင်းတို့ကျေးဇူးဖြင့် နေတလာခဲ့သည်တကြွန်စံဤအပြန်လမ်းဝတ္ထုကိုဖတ်ပြီးသည့်အခါကျမဤရင်ထဲသို့ပြင်းပမှတစုံတရာကဝင်ရောက်လာသလိုလေးပင်စွာခံစားရသည်ထိုလေးပင်မှုသည်ယခုထိမပြောက်ကွယ်သေးပါအဓိကဆက်ကောင်လူငယ်လေး၏အမိမှာပေါ်ဟုထင်ပါသည်ပေါ်ဤဖခင်မှာလူသက်မှုဖြင့်တသက်တကြွန်ကြနေသည် body သူဖခင်မသက်ခ so, so, ျာအထောက်အထားများရှောက်ပြီထိုအမှုကိုပြန်လဲစစ်ဆေးပြန်တက်ဆိုင်ရာအနာပိုင်များအားဤအမျိုးမျိုးဖြစ်တောင်းဆိုသည်သူဤဆန္ဒပြမှုများမှာသူဤ쇠ကောင်းမှုကြောင့်လူသူပြိတက်စီကူဆတ်သွားသည်သူသည်နောက်ဆုံးမှာအောင်မြင်သွားဤသူအလွန်ချစ်မြတ်နိုးတော်ဖခင်သည်တကယ်လဲလူတက်ခဲ့သည်မဟုတ်ပြီမှားရင်းစွာအပြစ်ပေးခံရခြင်းဖြစ်သည် နောက်ဆုံးမှာတသက်တကြုံကြနေတော့သူဖခင်ပြန်လွတ်လာသည်သူနှစ်သူမိခင်ကသူဖခင်ကိုပျော်ရွှင်စွာနှွေးထွေးစွာတွားရောက်ကြိုဆိုကြသည်ထို့တော့တားနှစ်ဖခင်တွေ့ဆုံကမ်းမှာကျမမျှော်လင့်ထားသည့်နှွေးထွေးလှူရှာသည့်မျက်ရည်များပွေဖတ်ပြုံးရီမှုများမရှိနှူးညံ့တိမ်ွေပြီးတားကိုချစ်မြတ်နိုးသောဖခင်အားမျှော်လင့်နေသည့်ပေါ်သည်ရင်ဆိုင်ခတ်ထန်ပြီး ဧဆက်သောလူကြီးကျောက်ကိုသာတွေ့ရသည်နှစ်ပေါင်းများစွာသောထောင်တန်သည်ပေါ်ဤဖခင်အားလုံးဝပြောင်းလဲပေးလိုက်ပြီးဖခင်၏နူးညံ့မှုများကိုနှာကြီးမှုများကကျန်းတန်းအောင်ပြုပြင်ပေးလိုက်သည်ဖခင်၏မျောလင်းချက်များကိုဒေါသကပယ်ဖြတ်ပေးလိုက်သောအခါအခဲမကျေမှုများဖြစ်သွားသည်ထို့ပြင်ဘဝတူထောင်သားများကပင်သူအားရိုင်းဆိုင်အောင်ပြုပြင်ပြောင်းလဲပေးလိုက်သည် စလာဆု <Tipp ett and throat> <that> ံးတွင်ပေါ်နာကျင်ရသလိုပင်ကျမနာကျင်ကြရပါသည်။မှားယွင်းစွာအပြစ်ဒဏ်ပေးခံရမှုကြောင့်သူ့မှာဖြစ်ပေါ်လာသောစိတ်ပိုင်းဆိုင်ရာပြောင်းလဲမှုကိုကျမတို့ဘလော့ချအောင်ကုသပေးရမည်နီ။ဘလို့နည်းဖြစ်ကုသပေးရမည်နီ။သူမ၏ကုန်းကိုကျမဘယ်တော့မှမဖြေနိုင်ခဲ့ပါ။အောက်တရအလင်းကိုဖတ်ပြီးသည့်အခါကျမသည်အမြင့်မြတ်သောတည်င်းစာတိုက်တစ်ခုဖြစ်ပေါ်လာရန်ကိုချင်းသိခါများလိုအပ်သည်ဟုနားလည်ကြရသည်။ သွေးကောင်ဖို့ခေါင်းမှာဖို့မိများလူအပ်တီကိုနားလေရသည်အောက်တရအလင်းကိုဖတ်ပြီးမှ꿜ကိုကျွန်မဖတ်ရပါသည်꿜တီကျွန်မရင်ထဲသို့နှစ်ပေါင်းများစွာယခုတိုင်ခိုဝင်လျက်ရှိသည်꿜စ်စ်မိုးရင်စာရေးဆရာဟန်ဒရီဆန်ဒရဟယ်ရီဆန်ကိုကျွန်မတကားမှတွင်မကြဘူးပါဘာသာပြန်သူဂျេសုချောင်းတိုင်ဤမြှတ်နှစ်လူပဲကောင်းတော်ဝိထုတပုပ်ကိုကျွန်မအတိခွင့်ရခြင်းဖြစ်ပါသည်꿜တီ မီမြ ग्वा ကြတီဖြစ်စီမီမြပင်လူမှုရေးမကြွန့်ချင်တီဖြစ်စီကျမクイโกအလွန်ချစ်ပါသည်クイอิโกချင်းတိတ်ခါတီကျမအတွက်ဆိုင်ပြပင်ဖြစ်တီクイอิစိတ်ထားမြင့်မြတ်မှုတီကျမအားကြအတွေ့อยู่เสียဖြစ်ခဲ့တီクイอิကောင်းမှမူစွဲကောင်းမှုယုံကြည်ချက်ပင်ပြမှုတီကျမအားကောင်းမှအောင်တင်တင် जा ပေးခဲ့တီငမို့မှုနဘာမှုဆိုတာကိုကျမရင်ဆိုင်နိုင်ခဲ့တီ ကျမတံမိုးထားသောအရာမှာကိုချင်းသိခာပဲဖြစ်သည်။ Ⴕ ကိုဘသူမှဖျားယောင်းတွေးဆောင်ရေမရာ။ထို့အတူကျမကိုလည်းဘယ်စည်းစိမ်ချမ်းသာကမှဖျားယောင်းတွေးဆောင်ရေမရာစေရ။ထို့ကြောင့်ကြည်ကျက်သည်ကျမရင်မှာရခုတိုင်ခိုင်မြဲလျက်ရှိပါသည်။ယုံညံ့မှုအမျိုးမျိုးအမနာပစကားအမျိုးမျိုးသိခာမတည်ကျင်းမှုအမျိုးမျိုးကြရင်ကျမတို့ရဲဝုံဖြောင်းမှန်စွာမှန်မှန်ရက်တတ်ဖို့ Ⴕ ကတင်ပေးခဲ့ပါသည်။ ချင် life, else, anyway, းချင်းတုံတရားဆိုတာပါလေထို့အပြင်ဒီကွိထံမှာရှိပါသည်နောက်ထပ်ကျမရင်ထဲမှာဆွဲလန်းနေသောဝိထုတပုံရှိသေးသည်ဆရာကျော်အောင်မြန်မာပြန်သောအမောင်ခေမချစ်သူများဝိထုဖြစ်ပါသည်ငူရင်းဆရာအမီမာချက်ကိုစလိုဗတ်အမီဖြစ်၍အခေါ်ရခတ်တော့ကြောင့်ကျမမမှတ်မိပါဝိထုအမီကတော့ Romeo and Juliet and the Tugnat ဖြစ်ပါသည် လုံငယ်ကလေးနောက်ဦးဤအချက်စက်လန်းဖြစ်သည်တိုးတော်ဝေသူနောက်ခံအချင်းမှာနာစီခစ်ဖြစ်သည်ဂျူးလူမျိုးများကိုစီမံကိန်းဖြင့်အစုလိုက်အပြုံလိုက်တပ်ဖြတ်နှိမ်နင်းတော်အချင်းဖြစ်သည်ပေါ်ဟုတော်ကောင်းကလေးတယောက်သည်အစ်တာဟုတော်ဂျူးမလေးတယောက်ကိုသူတို့ဆတ်ချုပ်ဆိုင်အပေါ်တတ်မှပွက်ပေးထားခဲ့သည်ဆေဇော်တက်လူငယ်လေးနှစ်ယောက်ဤတက်သည့်သူတို့ဤအချက်တယောက်ပေါ်တယောက်ငင်းညာဆွလမှုတို့ကိုကျွန်မလေးစားစွာမြင်တွေ့ရသည် နာစီအစိုးရကိုမျက်နှာလိုအာရလောက်ခြင်းတော့ကောက်ကျစ်စင်းလည်တိပတ်ဝန်းကျင်ကိုကျမဆက်စပ်စွာမြင်တွေ့ရသည်ပေါလ်နှင့်အက်စတာအတွက်ကျမဘာလုပ်ပေးနိုင်မလဲကျမဘာများတတ်နိုင်မှာလဲလောကတွင်လူလူချင်းနှင်းဆဲတော့နိုင်လိုမင်းထဆနစ်များရှိနေတများတော့ကျမတို့သည်အန်နီကိုဘလို့မှရှောင်ရှား၍ရမည်မဟုတ်ပါစက်သိန်းသည်ယဉ်တုမနာခြေကွဲเสียပင်ဖြစ်သည်အမောင်းခင်းမှချစ်သူများလိုပင် 島国は年に夏期祭と小奥をします。根高はアンフランイ偽神祭団で、土小奥の奥サロンで、ジャーマンナジー苗イ結社向、圧送げやとクレミャ帳でして、アンフランがアスタータプを運営であります。アンフラン A 圧で12年73年間とてんで、アンフランが運営たりて浅ま、土で水練で散やと末祖小奥の列で ၄င်းစဉ်အဖြစ်အပျက်များကိုရေးမှတ်ထားနိုင်ကြခြင်းဖြစ်သည်အန်ဤစာအုပ်ကလေးတွင်ကြောက်ရွံ့ခြောက်ခြားမှုများနှင့်အတူကိုကိုကိုနှစ်သိမ့်မှုများไขမဲသောယုံကြည်ချက်များတစ်ခါတည်းရန်အားငယ်စိတ်ပြတ်မှုများပါဝင်သည်သူမဤစာအုပ်မှတ်တမ်းကလေးကဘာကျော်ရခြင်းမှာသူမဤအေးဒါးကောင်းမွန်လို့ရမှာဟုတ်ပါသူမဤခံစားချက်များကြောင့်ဖြစ်ပါသည်ကျမတို့ဒီထိုမှတ်တမ်းစာအုပ်ကလေးကိုဖတ်ရသည့်အခါ ကျမတို့ကိုယ်တိုင်းအံဖန်ဖြစ်သားသည် procedures. ၎င် sure းမှာအနိရူဒါပြမှန်မှုဖြူစင်တန်ရှင်မှုနားမလည်မှုတို့ကြောင့်ဖြစ်သည်စာအုပ်များစွာဖတ်လာရင်းနဲ့ကျမသည်ဝိတုအတတ်ပညာဤဆွေးဆောင်မှုဝိတုနောက်ခံဤဆွေးဆောင်မှုဝိတုအတိပ္ပယ်ဤဆွေးဆောင်မှုတို့ကိုတပြေပြေနားလည်သဘောပေါက်လာခဲ့ပါသည်ဇလန်းဤဆွေးဆောင်မှုထက်ဇက်ကောင်ဤဆွေးဆောင်မှုကကျမကိုပို၍ဖန်ချုပ်ညှို့ငင်ထားနိုင်သည့်အခါမှာတော့ကျမသည် သွက်ကောင်များလိုပြပြင်ပေါ်လွင်သောဇက်ကောင်များဖန်တီးခြင်းစိပေါ်ပေါလာတော့သည်။ကျမဆွဲလက်နှစ်တက်သောဇက်ကောင်များသည်ကျမရင်မှာနှစ်ပေါင်းများစွာတည်ရှိနေတတ်သည်။ဂျွန်စတိန်ဗတ်၏ဂျော့ရှ်နှင့်လီနီမောင်ထွန်းသူဘာသာပြောင်းသောဒုပိုင်မီသည်ကျမရင်ထဲမှာကြာမြင့်စွာခိုဝင်နေခဲ့၏။လီနီသည်ကျမဇက်ကောင်ဖွဲ့ဖို့ဘယ်တော့မှဆိတ်ကူးမရင်ခဲ့မီသောဇက်ကောင်မျိုးဖြစ်သည်။ရုပ်ရည်အတိညာ ပါမဆွဲမက်ဖွယ်အားကျဝင်ရှိသောဇာတ်ကောင်ဖြစ်သည်တိုးတော်ထုံနှုံနေသောထုံအာသောငံထိုင်းသောလူကောင်ကြီးမာသောလင်နီသည်ဂျမအာအန်အောရာလာအောင်ဆွဲဆောင်နိုင်ခဲ့ပါသည်သူတွင်အင်္ဂလိပ်တလုံးပိုင်တဲ့အခါထိုစကားသည်ဂျမရဲ့နဲသူလှောက်ခတ်စွာဝင်းရောက်သွားသည်အိန်ဟုသောနာခိုရာနေရာကလေးအတွက်ဂျော့ချ်နှင့်လင်နီသည်စီးရဲပင်ပန်းစွာအလုလုခแยသည်သူတို့အိမ်ပိုင်မှာမဟုတ်ပါဘူးဟုဂျမ နာကြည်စွာရေးစာမိသည့်အချိန်ထစ်သူတို့နှစ်ယောက်ကအိမ်နှစ်ယုံကလေးတွေအကြောင်းမျှော်လင့်ကအိမ်မက်မဲ့စဲယုံကလေးတွေကိုငါတို့ဘယ်လိုထိန်းရမလဲဆိုတာပြောပါအောင်ကွတ်ချောရှာထိုစကားမျိုးကိုတကယ်စိတ်အားထက်သန်စွာခလေးတယောက်လိုပြောတဲ့အခါတိုင်းတင်းနီကိုကျွန်မသတိရသည်။ယောက်ျားနှစ်ယောက်၏မုံမြတ်တန့်စင်သောပေါင်စီမှုတွေ့တာမှုသည်အံ့ဩစရာကြီးလို့စရာဖြစ်သည်။ဇလန်းဆောက်ဖွင့်မှာဇလန်းအဆုံးအထိကျွန်မအာ သူစန်းစွာတွေ့တာမှုပေးသောဝိထုတဘုံဖြစ်ပါသည်။နှစ်ပေါင်းများစွာကျမရင်ထဲမှာတည်ရှိသောအခြားဆက်ကောင်များမှာပါရိကြာဆောင်ကန်ဝိထုမှဆက်ကောင်များဖြစ်သည်။ပါရိကြာဆောင်ကန်ကိုမဖတ်မီစစ်နှစ်ညီချင်းကြီးကိုကျမဖတ်ရပါသည်။ကျမသည်စစ်နှစ်ညီချင်းကြီးတွေကဆက်ကောင်များကိုနှစ်ပေါင်းများစွာမစဲလန်းခဲ့ပါ။နာတာရှောကိုလည်းကျမမချစ်အွန်ဒရီကိုလည်းကျမမချစ်ပါ။ကျမသဘောကြသည့်က ပြယာဖြစ်သည်ထို့သောပြယာတီပင်နှင့်ကျမကိုနှစ်ပေါင်းများစွာမစွဲဆောင်နိုင်ပါစင်းနစ်ညီချင်း၏မှာကျမယခုတိုင်မေ့မရတော့အခန့်တခုတည်းသာရှိသည်မင်တာလီအွန်ဒရီတည်ဆုံကမ်းဖြစ်ပါသည်အွန်ဒရီတီစစ်မီးပြင်တွင်အမြောက်ထိတည်ဆုံခြင်းဖြစ်သည်သူအမြောက်ဆန်ထိတော့အခိုက်တံကျမသာကျမသူကိုစိတ်ဝင်စားမိပါသည်ပိုက်မှာဟောင်းလောက်ပေါကြီးဖြစ်သွားသည့်အွန်ဒရီအာမန်ညှော်လေးမှုအားရအရှုံးပေးမှုအားလုံးကို သေンンာဝင်ကတခမ်ーーးတဲဖြင့ーーんん်ကျမနာーーးလေရသည်အွန်ဒရီတီအမျက်နေသလိုပင်မျောနေသည်အွန်ဒရီ၏အခန်းပြင်ပသို့တေမင်းကရောက်လာသည်တေမင်းကအခန်းတကားကိုအပြင်းမချမ်းတန်းစွာဖြန့်သည်အွန်ဒရီကကြောက်လန့်ခြောက်ခြားစွာပင်ရှိသမျှအင်းအာကလေးများဖြင့်အခန်းတကားဒီဘက်မှတွန်းထားသည်တစ်ဖက်မှတေမင်းကဒီဘက်သို့တွန်းပွနေသည်အွန်ဒရီတီတေမင်းဝင်မလာနိုင်အောင်တွန်းလန့်ရင်းနှင့် သောဆုံးမှာတေမင်းကိုအယုံပြလိုက်ရည်။တေမင်းကဝုန်းကနေရောက်လာသည်။ထိုအချိန်မှာပင်အိရာပေါ်မှာအွန်ဒရီညီသက်စွာတေဆုံးသွားသည်။လူတယောက်တေဆုံးသည့်အခါကိုတေဆုံးသူပတ်မှာဝင်းွင့်၍ရေးရတာခက်ခဲလှပါလားဟုထိုအချိန်မှာပင်ကြံမတီလိုက်ရပါသည်။ပါရိကြာဆုံးကန်းဝိထုကိုတော့အီလျာအာရင်ဘတ်ကရေးသားပြီးဆရာမသန်းတင်းကပင်မြေမာဘာသာသို့ပြန်ဆိုခဲ့ပါသည်။ တို့ဝိထုနှစ်ပုဒ်ကိုဆရာမြတန်းတင်ကရှင်းစင်နောက်စင်ဗာသာပြန်ခဲ့သည် Warden Peace က Tonstry ဤခနာကြီးကြဲတော့ကပါจောဝိထုကြီးဖြစ်ပါလျက်လူတိုင်းဆွဲလန်းနှစ်တက်စွာထက်ကထက်ကဖက်နေကြပါလျက် جماعه ကပါဖြစ်လို့ပါရီဂျာဆုံးကန့်ကိုပုံ၍ဆွဲလန်းနှစ်တက်နေရပါသည်လေထိုမိန်းကွန်းကို جماعه ထက်ကထက်ကမိမိသည်နောက်ဆုံးတော့နောက်ခံ background ဤမြင်ကွင်းကွာခြားမှုအကြောင်းဟုတာ جماعه ကြောက်ချက်ချလိုက်ပါသည် ပါရီချာဆောင်ခတ်နေကဇက်ကောင်များသည့်ကျမပတ်ဝန်းကျင်မှာရှိနေသောဇက်ကောင်များပဲဖြစ်သည့်အာနာကိုမတ်မောသောပေါ်တန်ကြီးໃຫယ်လွဲသောလူဆန်းပကြီအမှုပညာနှင့်တဘာဝကိုသာနားလည်၍လူတွေနှင့်နိုင်ငံရေးကိုစိတ်ဝင်စားသောအွန်ဒရီလူပီတာစွာကြီးပွားချမ်းသာလိုပြီးနိုင်ငံရေးကိုငွေကြေးပိုင်ဆိုင်မှုဖြင့်တွောကန်နိုင်သည့်ဒေယင်စိတ်ယုံများပိုင်ရှင်ကြီးဓာဆာ ပစ္စည်းမဲ့အလုအယတမများဘက်မှဝင်းရက်သောအင်ဂျင်နီယာပီယာဖီနေ၆ဆယ်မှများကြောင့်တပြေးပြေးခေါင်းမှဆွာစိတ်သက်ပုံပြင်းလာသောအလုအယတခေါင်းဆောင်မီရှောကိုကျင့်တရားကိုအာနာထပ်ပူ၍တံပေါ်ထားသောဒင်းနစ်နိုင်ငံရေးကိုနားမလဲပဲမိမိဘွားကလေးတာယာချမ်းမြေ့ဖို့ကိုပင်မျောလင့်ကြီးစွာရုံးကန်နေရသောဖြူစင်သည့်ဂျင်းနန်ငြင်းချရည်ဟူသောစကားကိုအထက်ထက်ရေရွတ်နေပြီးတကယ်တမ်းတော့သွေးကြောင်တူတာဖြစ်သည့် ဝန်ကြီးဖီလော့အာလုံဒီကျမအနှင်းနှိအလားလိုက်ယင်းကြီးခဲ့တော့ကျမဤအင်းနှင်းချင်းများတဖွဲ့ပင်ဖြစ်သည်တပိတ်တွင်တည်ဆုံတော့သောအလौတမလေးဂျင်းတော်ဤမိခင်သည်ဂေါ်ကီဤအမေလိုပင်ခွန်အားရှိသောမိခင်ဖြစ်သည်ကျမသည်ဇက်ကောင်များအာလုံဤနေရာတွင်ကိုယ်တိုင်ဝင်၍စက္ကန်းနိုင်သည်။ဘာကြောင့်လဲဆိုတော့အီလျာအာရင်ဘတ်သည်ထိုဇက်ကောင်များဤနေရာတွင်သူတလက်စီဝင်ပြီးရေးခဲ့သောကြောင့်ဖြစ်သည် ချီရန်မာတို့ကကြောက်တုတ်ခမရတို့တွေဘာမှမဟုတ်တဲ့တန်ခိုးကလေးတစ်ခုကိုအသက်ပေးကာကွယ်ခဲ့ကြတယ်။အခုသူတို့ကတော့ပါရီမျိုးကြီးကိုဆွံ့သွားကြပြီ။ထိုစကားသည်ကျမယင်နေတို့နာကျင်မှုများဝင်ရောက်နိုင်အောင်လမ်းဖွင့်ပေးခဲ့သည်။ဇက်ကောင်များအားလုံးစုစည်းလိုက်တော့အခါဝိထုတစ်ခုလုံးဤဆက်လိုက်သည်ပါရီမျိုးကြီးဖြစ်သည်။ဝိထုဆက်သိင်းသည်တကယ်တော့ကျမတို့ပြစ်တတ်အတွက်အစသာဖြစ်သည်။ပါရီမျိုးကြီးသည်ကိုတချမ်းတင်နေပြီဟု इल्या आरिनबैक ကပြောသည်တကယ်လဲထိုထက်မကစုံရှုံခဲ့ပါသည်ထို့သောကျမတို့သူ့ကိုပြန်လဲစေးကုသပေးရမည်မိတိဆေးဝါးဖြင့်ကုသခဲ့သည်လဲဆိုရာတော့တမိုင်းမှာဘလို့မှညညာ၍မရတော့အခန်းကဏာဖြစ်ပါသည်မျိုးကြီးတစ်မျိုးနိုင်ငံကြီးတစ်နိုင်ငံပြန်လဲစမ်းမလာဖို့မျိုးတူမျိုးသားနိုင်ငံတူနိုင်ငံသားများဤကိုချင်းတိတ်ခါဖြောင်းမှန်စူးစမ်းမှုဇွဲတက်သည့်ခေါမမှုများလိုအပ်သည်ထို့ပြင် ချင်းကာလလည်းများစွာလိုသည်နိုင်ငံတနေနိုင်ငံပြောင်းလဲချမ်းလာဖို့ဘယ်အချိန်မှကုသမှုပေးရမလဲဟုသည်မိကွန်မှာမေးစရာပဲမလို့ပါလက်ရှိအချိန် in လက်ရှိချင်းခါသည်အကောင်းဆုံးဖြစ်သည်ဟု၍ပါရိကြာဆောင်ကဝိတ္ထုတွေတွင်အီလျာအာရင်ဘတ်ကဖော်ပြထားသည်ကိုကျမရင်နဲ့အခုထိဆယ်နှစ်နေစဲရှိပါသည်ကျမဆွဲလန့်တဲ့အင်္ဂလိပ်ဝိတ္ထုများ ကျမဆွဲလမ်းခဲ့ရသောအင်္ဂလိပ်ဝိသုမာအနစာရေးဆရာမဒက်ဖနီဒူမိုရီယာဤဝိသုမာသည်ဆွဲလမ်းမှုကာလအချီဆုံးဖြစ်သည်သူမဤဝိသုမာကိုတော့ကျမငယ်စဉ်ကတည်းကဆွဲလမ်းနှစ်သက်စွာထထဖတ်ခဲ့မိတော့ကြောင်းဖြစ်ပါသည်သူမဤဇာတ်အိမ်ဒီဇောက်မှုသည်တိမ်မွေစွာလှုပ်ဝှက်ပြီးချစ်လက်တဲသည်ဖတ်ပြီးဆိုရင်ဝိသုမမဆုံးမခြင်းစာအုပ်မှအယုံမလွှဲချင်တော့အောင်ကျမကိုဆွဲဆောင်လေးရှိပါသည် ပရမအူးဆုံးကျမဖတ်မိသောစာအုပ်မှာဂျမေကာအင်းဖြစ်ဤလူဆိုးနှစ်လူကတည်ကြည်တိမ်မွေးသူနှင့်ဖယံပတာဆူသွမ်းသူထိုဆန့်ကျင်ဘက်များဤလူဝတ်မှုကိုဂျမေကာအင်းဝိတ္ထုဖြစ်ကျမစတင်တီးခွင်ရခဲ့သည်မေရီအလင်းဤနေရာမှာကျမရောက်နေပြီမေရီဒေါ်ဤယောက်ျားဂျော့စ်မာလင်းဤဂျက်ဆိုက်စန်းကြုံမှုကိုထင်ရှားမြင်နေရတော့လေ ကျော့စမလင်းထက်ကောက်ကျစ်တို့တိတ်တော်လူသက်သမားကိုတော့ကြိုတင်သိမြင်နိုင်ခြင်းမရှိခဲ့ပါ။ဂျော့စဤညီကိုလူလိန်လူကောက်ဖြင့်ကျမထင်ခဲ့ပြီးထို့သူသည်တဖြည်းဖြည်းရုံလုံးပီပင်းထင်ရှားလာတော့အခါဇရိုက်ကျန်းတန်းပြီးနှလုံးသားနူးညံ့သူဖြစ်လာသည်။သူဇလိုက်နမီကိုတော့ကျမမမြင်ပါသည်။ထို့သောကျမကိုနှစ်ပေါင်းများစွာဖန်ဆာထားခဲ့သောဇက်ကောင်မှာ မေရီဦးလေးလည်းမဟုတ်ဦးလေးဣညီလည်းမဟုတ်ပဲအလွန်လှွက်တူတိတ်စွာရက်ဆက်သောတင်းအုပ်စရာဖြစ်နေသည်မင်းသားကောင်း subset blue တူရီကွန်ကိုခြုံထားသောဝန်ပလွေစသည်ဖြင့်ဂျင်နာစွာကုညီတက်ဟန်ရှိသောလူများ၏နောက်ွယ်ကကောက်ကျစ်မှုကိုကျွန်မသိလိုက်ရသောအခါမေရီထိတ်လန့်ခြောက်ခြားသွားသလိုပင်ကျွန်မခြောက်ခြားသွားခဲ့ရသည်ဒက်ဖနီဒူမိုရီယာသည် မိမိဤဆက်ကိုမိမိကျွမ်းကျင်စွာထိ ंछ ုံတွိုင်းနိုင်သူဖြစ်၏။သူမဤဆက်ကောင်များသည်ကျမတို့အာရုံထဲသို့ရောက်လာပြီးလင်းတော်တော်နှစ်ပြန်မထွက်ပဲဂျန်နေခဲ့တတ်သည်။ကျမဤစာရေးရှင်စိတ်ကိုပုံမပြင်းပြလာအောင်တွန်းအားပေးသောစာရေးဆရာများတွင်သူမသည်တယောက်အပါဝင်ဖြစ်သည်။ကျမသည်ထိုစာရေးဆရာများ၏အချာဝိတ္ထုများကိုတဲဲမဲမဲရှာဖွေဖတ်ရှုဖြစ်ပါသည်။ဒုတိယမြောက်ကျမဖတ်ရသောဝိတ္ထုမှာ my cousin richard ဖြစ်၏ my cousin richard e. မှ yes, di, hu, adi, um aru, see, ာတော့ရက်စက်ကြုတ်သည်ဟုထင်ရသောလှပသည့်အမျ um ိ ma, Phillip, ုးသမ e ီ ay, ose, do, းတစ်ယောက်အကြောင်းကိုကျမတို့စိတ်ဝင်စားစွာမြင်တွေ့ရသည်။စာရေးဆီယာမတ်သည်ယောက်ျားဇက်ကောင်တစ်ယောက်ဘက်ကပူးဝင်၍ရေးသားထားသောကြောင့်စိတ်ဝင်စားစရာကောင်းနေပါသည်။အဓိကဇက်ကျောင်းပြောသူမှာ Philip ဟုသောလူငယ်တစ်ယောက်ဖြစ်သည်။ Philip ၌ Ambrose ဟုသောအကိုဝမ်းကွဲတစ်ယောက်ရှိသည်။ Ambrose သည်သူ၏အဆောက်အအုံအားနေမှုကြောင့်အီတလီသို့တွားရောက်နေထိုင်ခဲ့မှာသူတို့၏ဆွေမျိုးတော်ဆက်သောရေချယ်ဟူသည့်အမျိုးသမီးနှင့်တွေ့သည့်ရေချယ်သည်မောက်ဆိုးမတအူဖြစ်သည့်ရေချယ်ကိုအလွန်ဆွဲမက်မြဲနိုးသော Ambrose သည်ရေချယ်ကိုလက်ထပ်ယူကာအီတလီမှပင်နေထိုင်ခဲ့၏။သိတ်မကြာမီဖီလီထန်တို့ Ambrose ကစာရီရေးလာသည့်သူနေမကောင်းကြောင့် ရင်ထံဆ so ို right? းရသ oh. <Yes>. okay. ောခေါင်းကိုက်ဝိထနာကိုခံစားနေရကြောင်းရိချယ်ကစိတ်တိုက်နေရကြောင်းစာရေးသည်နောက်ဆုံးမှာတော့ဖိလစ်ကိုသူထံလာဖို့လမ်းခေါ်ကြိုက်သည်မီမီအိဇနီးသည်မီမီအားအစိမ့်ခတ်တတ်ဖို့စိုးစားနေသည်ဟုသူဖွင့်ပြောသည်ဖိလစ်သည်ချက်ချင်းပင်အီတလီသို့လိုက်သွားသည်ထို့သောသူရောက်သည့်အချိန်တွင်အကူဖြစ်သူမှာတိတ်ဆုပ်နေပြီဖြစ်သည်အမ်ဘရို့စ်သည် အောင်နောက်ကျမှာယောဂါဖြစ်ွယ်လွန်ကြောင်းဖိလစ်တိယာတီတို့သောဖိလစ်ကမယုံရိချယ်တီမိမိအကူကိုတည်ချောင်းချန်သူဖြစ်ရမည်ဟုဆွဆဲသည်တို့သောသူဘကတတ်တည်ပြစရာလည်းမရှိမိသူများလည်းသူ့ကိုမယုံကြပေအကူဣစာဆောင်တွင်ရိချယ်တီပထမယောက်ျားလက်ထက်မှာလဲကိုကြီးသိိတ်ခါမဲ့စွာဖောက်ပြန်ခဲ့သည်ဟုဆွဆဲထား၏တို့သောအန်အောမှုကောင်းစွာပင်ဖိလစ်တိ ရေချယ်အားမြနှိုးစုံမတ်စွာချစ်မိသွားသည်ဖီလစ်တီမိမိတို့မိသားစုပိုင်းလက်ဝှေ့ယတနာမျိုးကိုရေချယ်အားစင်ပေး၏မိမိအားလက်ထပ်ပါမည်အကြောင်းတောင်းပန်၏ထို့သောရေချယ်ကငြင်းခဲ့သည်မကြမီးရေချယ်တီအကူအီရှိနေဖြစ်သူနှင့်တိတ်တဆိတ်တွဲဆောင်သူကိုဖီလစ်တီရသည်တိတ်မကြမီးဖီလစ်လည်းအကူလိုပင်နေထိုင်မကောင်းဖြစ်လာသည် ဖီလီကိုလေရီချယ်ကပင်စေးများတိုက်ချွေးခဲ့သည်ထူဇလန်တီလှဝတ်စွာလှပတော်ကြအလားတူဇလန်ဇဲ့အိမ်များစွာမိញန်းရေးသားခဲ့ကြပါသည်ထို့သောဂျမိုင်းဤရင်ထဲသို့စောစီးစွာဝင်ရောက်ခဲ့သောရီချယ်လောက်ဂျမောက်ကိုဘသူ့ညမဆွဲဆောင်နိုင်ခဲ့ပါရီချယ်တီလှပသည်တခတယံတနာကျင်နာတည်း၍တခတယံရက်ဆက်သည်ရီချယ်၏အတွင်စိတ်သည်ပင်အကောက်မှအဆိုးအဆိုးမှအကောက်တို့ ဒီရပရွေလျာနေခဲ့သည်ဟုကျမသင်ပါသည်ရိချယ်၏အခန်းထဲတွင်ဖီလစ်ကဝင်ရောက်ရှာဖွေတော့အခါဖီလစ်ဘာတွေတွေ့မလဲဟုကျမအစိစောခဲ့ရသည်အန်ဇွဲတစ်ခုအတွင်တွင်အစိတ်ရှိသောစစ်စစ်များကိုတွေ့ရတော့အခါကျမသည်ရိချယ်အားအမုန်းကြီးမုန်းမိသည်ထို့အချို့မှာရိချယ်ကအနေရရှိ၍အသုံးမပြုသင့်သေးသောတရားကိုဖျက်ဆီးသွားမိဟုကျမသိရတော့အခါ ဖီလစ်ကဒရီမပေးလိုက်ပဲတမင်လှုပ်ပေးလိုက်ဒီကိုကျမဝမ်းသာခင်မိသည်လွေချဲထွက်သွားပြီးနောက်ဖီလစ်ထက်တွေ့ဒီကအစိတ်မဲ့သောတစ်စေများရှီနေထန်ပေးသောပြည့်မဲ့စားတစောင်းနှင့်မိမိတို့ရှိနေထန်လောဝတ်လဆားများပြန်လည်အနှံ့သောစားထို့ပြင်အီတလီတို့ပြန်တော့မည်အကြောင်းကြဆာထိုတက်တည်များကိုတွေ့ရသောအခါဖီလစ်တုန်လှုပ်သွားသည် သူခိုက်မှာပင်ရိချယ်သည်တံတားမှမတော်တဆထိခိုက်မှုဖြင့်ဒဏ်ရာအပြင်းဒဏ်ရရှိနေပြီဖြစ်သည်။ရိချယ်သည်ဖီလစ်၏လက်ပေါ်မှဒင်းတည်ဆုံသွားသည်။ဖီလစ်ကိုအမ်ဘရုစ်ဟုရောင်ရမ်းတန်းတောက်ခေါ်သွားသည်။သူဝိတုကလေးသည်"ကျွန်မအားကာလများစွာညှို့ယူထားခဲ့၏။ဝိတုဤဆက်သိန်းကလေးအလွန်လှပါပါသည်"ရိချယ်သည်အမ်ဘရုစ်ကိုအသက်နှင့်ထပ်တူချင်းမျက်နှာနှုတ်ခဲ့သည်လား။သူမဟုတ် ဖီလီကိုပင်ဂယုနာကြီးစွာချစ်မျက်နှိုခဲ့သေးလားရီချယ်ဒီအမ်ဘရုစ်တည်ဆုံးမှုအတွက်အပြစ်ရှိသေးလားဒူမဟော့အမ်ဘရုစ်ဒီတကယ်ပင်အုံနောက်ကျမှာဖြစ်တွေးယူတာယူတည်ဆုံးသွားခဲ့သေးလားဒက်ဖနီဒူမိုရီယာဒီကျမတို့သိကျင်သောမိဘဝများကိုအတိအကျပြစ်မှားခဲ့ပြီရီချယ်ဒီအပြစ်ရှိသူလည်းဖြစ်နိုင်၍အပြစ်မဲ့သူလည်းဖြစ်နိုင်ပါသည်ဒူမအီစာဖ်ပြည်သက်များလည်းဒူမအာမကြခဏမိခဲ့ကြသည်ဟုကျမသိရပါသည် ကျမမသိပါဘူးဟုသူမပြန်ဖြေခဲ့သည်တစ်ခါတစ်ခါရီချယ်ဟာတကယ်အစိတ်ခတ်ခဲတယ်လို့ကျမထင်သည်တစ်ခါတစ်ခါတော့လည်းမခတ်ဘူးလို့ထင်တယ်ကျမအတိအကျထင်မြင်ချက်မပေးနိုင်ပါဘူးဘာပဲဖြစ်ဖြစ်ရီချယ်ကတော့ကျမယင်တဲ့သူလှုပ်ဝဲမှုများကိုပေးအပ်ခဲ့ပြီးရီချယ်ထံမှာလှုပ်ဝဲမှုများသည့်ဇက်ကောင်ရေဖွဲမှုတပ်ပညာနှစ်ပတ်တည်း၍ကျမအားတင် जा ပေးခဲ့ပါသည် သူအချိန်မှစ၍သူမ၏ဝိတ္ထုတက်ပညာကိုကျွန်မလေ့လာခဲ့သည်လူတယောက်၏အတွင်စိတ်အနိပ္ပာကိုရေးဖွဲ့ရာတွင်ဒက်ဖနီသည်အလွန်တိမ်ဝိကျွမ်းကျင်ပါသည်ဥပမာရီဘကာကိုအလွန်ချစ်သောထိုင်းတော်ကြီးမစ္စတင်ဘာ၏အတွင်စိတ်ကိုအပြင်းမတဆင့်ချောင်းကြည့်စီခဲ့သည်ဇက်လိုက်အမျိုးသမီးကလေးကျွန်မနာမည်မမှတ်မီတော့ပါဤ リベカに発達と観察者の標を、君らはピピ暇で昧で隊ちゃんじゃ、楽観視ないけれて。妻のリベカをミミ飯婚、alun 珍滅の時とてに戦が起けた、命れ意亭げぜい、ワンでなじんぜい。婚本をタイラン操るぜいやり。リベカをミミ婚古代奪けちゃう出来たやとか、徹鎮病れとい。 မိမိခင်မွန်းတစ်ပင်မိမိခွန်အားတွေရှိလားလို့ခန့်စားရသည်ခင်မွန်းဤရှိမှာမမတ်ရဲ့၍အနေရမကာကွယ်ပေးဖို့အင်အားတွင်ပြေဆုံးလာသည်ထိုစိတ်နှစ်ခုဤအပြောင်းလဲကိုကျမတို့အခက်ခဲမရှိနှက်သက်စွာလက်ခံခဲ့ပါသည်နောက်ထပ်ကျမနှက်သက်တော့အင်္ဂလိပ်ဝိသုတပုံရှိသေးဤစာရေးဆရာဂျွန်ဖောင်းဤဒဲကော်လက်တာဝိသုဖြစ်ပါသည်ကျမမကြွန့်ကျင်တည်တော်လူတို့ဤအတွင်းစိတ်စမ်းကြံမှုများ ဆွေလာမှုများကိုထို့ဝိထုဖြင့်ကျွန်မစတင်ရှင်းလင်းဆားခေရသည်ကျွန်မတို့နိုင်ငံတွင်တို့့နိုင်ငံမှာလောက်အရာဝိထုများစုဆောင်းသူတိတ်မရှိတော့လဲတစိကောင်းစုဆောင်းသူများတောကောင်တို့၏ဥကြုံများစုဆောင်းသူများရေဟောင်းပစ္စည်းစုဆောင်းသူများတော့ရှိပါသည်ထို့ကြောင့်လည်းထို့ပစ္စည်းစုဆောင်းမှုအတွက်ကျွန်မအံ့ဩเสียရမလို့ပါကျွန်မတို့ကလေးဘွားကပင်လက်ပြတင်းကလေးတွေတွေ့ရင်းစောင့်အောက်ကြားနဲ့ညှက်ကသိရှိခဲ့ဘူးသည် ပိုးစိ nga ဟုခေါ်သောတောင်ပံနှင့်ပိုးကောင်ကလေးများကိုဖန်သွင်းရင်းထည့်၍အလှကြည့်နေကြမှုပါသည်ထို့သောလူတယောက်ကမိမိနှစ်မျိုးစုတူအခြားလူတယောက်ကိုအလှကြည့်ရန်စိတ်ဖြင့်စူးစောင်းထိန်ထိန်ကြည့်မိဟုတော့ဘယ်တော့မှမှမတွေ့ကြည်ခဲ့ဘူးပါကျွန်မတွေ့မှကြည့်ခဲ့ဘူးသောအကြောင်းအရကိုလှပဆန်းကြယ်စွာရေးဖွဲ့လိုက်သော The Collector ဝိတ္ထုသည်ကျွန်မအားစိတ်ပညာဝါဒနာပါစေရန်ပထမဦးဆုံးဆဲဆောင်သောဝိတ္ထုဖြစ်သည် ပထုတွင်အဓိကဆက်လိုက်နှစ်ရောက်ပဲပါဝင်၏စူဆောင်းသူကော်လက်တာနှင့်အစုဆောင်းဖန်ရသူဖြစ်သည်တာမန်မထင်မရှားလူတစ်ယောက်ဘဝမှာရင်မွန်းစရာဘာမှအောင်မြင်မှုမရှိခဲ့သောလူတစ်ယောက်ထို့လူသည်လက်ပြပိုးကောင်အစုံစူဆောင်းတည်ဝါဒနာရှိသည်အန်ဇွဲတက်တာကလေးများထဲမှအမျိုးအစားခွဲခြားတင်စီထားတတ်သူတစ်ယောက်ဖြစ်သည်သူသည်အသက်17နှစ်အရွယ်ကမိကလေးတစ်ယောက် ကိုအလွန်အမင်းနှက်သက်ဆွဲလန်းသွားသည်အမေမာမီရန်ဒါဟုတ်ထင်ပါသည်ထိုမိန်ကလေးအလုတ်သွားအလုတ်ပြင်မှာလမ်း၌စောင့်ကြည့်လေးရှိသည်ထိုမိန်ကလေးကသူ့ကိုသတိမထားမီသူသည်တဖြည်းဖြည်းထိုမိန်ကလေးပေါ်ဆွဲလန်းမှုအတိုင်းအဆပုံမူကြီးမလာကမိန်ကလေးကိုခိုးယူထိန်သိမ်းရန်ကြံစီတော့သည်မိန်ကလေးကိုတင်ဆောင်ရမည်ကမိန်ကလေးအော်ဟစ်ရုန်းကန်ဝင်မရအောင်အတုံးပြူရမည်မိစေဤသာလက်ကန်ပွား သိသိသာရမည်ရီဟောင်းအိမ်စသည်တို့ကိုကြိုတင်စီစဉ်ထား၏ထို့နောက်မိန်ကလေးကိုမိစေဖြစ်ဂားတင်ခေါ်ဆောင်တော်သည်မိန်ကလေးကိုကောင်းမွန်စွာကျွေးမွေးထားသည်ထို့သောမိန်ကလေးထွက်ပြေး၍မရအောင်အခန်းတကာတော့ခတ်ခြင်းကြိုးဖြစ်တုပ်ခြင်းစသည်အကြံဖတ်မှုများတော့မတတ်သာ၍ပြုလုပ်ရသည်ထို့သောမိန်ကလေးအားလက်ဖြားဖြစ်မယုံမသားထိကੈမှုပင်မရှိပေ မိန်ကလေ西西းကပထမတွင်သူ့ကိ目的目的目的ုကြ明明ောက်ရွံ့သည်ထို့သောတဖြည်းဖြည်းဤလူမှာထူးဆန်းသောစိတ်ရှိကြောင်းသိလာသောအခါကြောက်ရွံ့ခြင်းထက်စိတ်ဝင်စားခြင်းကများလာသည်မိန်ကလေးသည်ဤလူဤຈောင်းတောင်းတစိတ်ကူးနှင့်အပြူအမူများကိုသိလာပြီးသူ့ကိုဆွဲဆောင်သိမ့်သွင်း၍အိမ်ကြီးမှလွတ်မြောက်ရန်ကြိုးစားသည်မိမိနေမကောင်းဟန်ဆောင်ခြင်းအစာမစားဘဲနေခြင်းအ <li> တွင်သူ့လူကိုအတိတ်တည်းရန်အားထုတ်ခြင်းစသည်တို့ဖြင့်နီးမျိုးစုံကြိုးစားခဲ့၏ သို့တော်ထိုလူ í လက်ကမလွတ်လပ်ခဲ့ပေ။နောက်တော့မိင်္ဂလီတကယ်ပင်နေမကောင်းဖြစ်လာသည်။မိင်္ဂလီကမိမိ၏ဝေဒနာမသက်သာသဖြင့်ဆရာဝန်နှင့်ကုပင်ရန်တောင်းပန်၏။သူကဆေးဆိုင်မှဆေးဝယ်ပြီးမိင်္ဂလီအားကုသသည်။ဝေဒနာသည်တဖြည်းဖြည်းပုံစိုးလာ၏။သူဆရာဝန်ထံသွားရန်အချိန်ချင်းကြိုးစားသည်။ထို့သောသူပြည့်မှုကြောင့်ဖန်းစီခံရပြီးမိင်္ဂလီနှင့်ဝေးရာမှကြောက်ရွံ့တော့ကြောင့်သူပြန်ပြန်လာရသည် မင်းကလေးက"သူအဖမ်းမခံရအောင်မိမိပါတာစိတ်တူသဘောတူလိုက်လာ đi ဟုပြောပေးပါမီ။ဆရာဝန်တော်ခေါ်ပေးပါဟုတောင်းပန်၏။"ထို့သောထိုလူသည်ဆရာဝန်ဤမျိုးလုံးများနှင့်ရင်ဆိုင်ရကြင်တွင်ရှိသည်။မြတ်တက်တီတွင်ပြောင်းဆုံးကုန်ကလှည့်လျှော်၍ပြန်လာခဲ့သည်။မင်းကလေးတတိလစ်လိုက်ပြန်တိလေလိုက်နှင့်ဝိတနာခံစားနေရကြင်တွင်သူကအနီးမှတက်စွမ်းတဲ့၍စိုးဝါများဖြင့်ကုတာပြီးယွယွရရပြည့်စုံနေခဲ့သည်။ဆရာဝန်တော့မခေါ် ဒီလိုနှင့်ပင်နောက်ဆုံးမင်းကလေးတည်ဆုံ养养းသွာ地地းသည်မီရန်ဒါတည်ဆုံးသွားသောအခါထ ොළු သည်ဘဝမှာဘာမှအတွေ့အတာမရှိတော့ဟုသူကိုယ်သူသဘောပေါက်သည်မီရန်ဒါဤအလောင်းကိုသပင်ဖီးတင်ပေးသည်မင်းကလေးကိုကြိုယံပြင်ဆင်တော့အခါမင်းကလေးဤပွင့်ဟနေသောနှခမ်းများမှလှုပ်ရှားရမရအောင်ရှိသည်သူသည်မင်းကလေးမတည်သေးဘူးဟုပင်ထင်ကားမှန်တစ်ချက်ဖြင့်တွေးယူတွေးတမ်းစဉ်းသက်ကြည့်သည်ထို့သောမင်းကလေးကတည်သွားပြီဖြစ်သည် တိုးတော့သူဒီမိန်ကလေးဤနှခမ်းများပြုံးအောင်ကြိုးစားပြုပြင်ပေး၏ဘလို့မှမရထို့နောက်မိန်ကလေးကိုမြေတိုက်ထဲမှအိပ်ရာပြင်ဆင်၍လဲလျောင်းထားလိုက်သည်မိန်ကလေးချိန်နှစ်သက်သောပန်းများကိုမိန်ကလေးဤကောင်းရင်မှာထားမီမိမိဤကျူလူမှုအဖြစ်မှန်ကိုရဲအဖွဲအားအတိပေးသည့်စာတံဆောင်းရေးမီထို့နောက်မိမိကိုယ်ကိုမိမိတပ်တည်မီမိမိတို့နှစ်ယောက်အတူတကွပေါင်းသိနေထိုင်ရတော့မည်ဤစိကူးများအတိုင်းသူအကောင့်ထဲပေါ်ရန်စတင်စူးစမ်းသည် ဒီစ조사မှုအောင်မြင်သွားရင်ထိုဝိထုကိုကျွန်မဒီများဆွေးလမ်းမိပြီမဟုတ်ပါသို့သောသူမျိုးရဲတွားသည့်ခိုင်တန်တွင်မိန်ကလေးတဦးကိုဖျက်ခနဲတတိထားလိုက်မိသည်ပထမတော့မီရန်ဒာဟုပင်ထင်လိုက်သည်မီရန်ဒာတစီ၆ဒီဟုတအံတအောတုံလှောက်သွားသည်သို့သောထိုမိန်ကလေးသည်မီရန်ဒာနှင့်အလွန်ဆင်သောအခြားမိန်ကလေးတယောက်သာဖြစ်ကြောင်းသူသိသွားသည်မီရန်ဒာဤကိုခနာစ조사နှင့်အတူတူလောက်ရှိပြီး မီရန်ဒါကဲ့သို့ပင်လှပတော်စပေများရှိသည့်သူသည်โทเมย์เคลีကိုမြင်လိုက်သည့်အချိန်မှစ၍သူ၏စိတ်គुများချက်ချင်းပြောင်းလဲသွားသည်။နောက်မိန်เคลีကိုပထမမီရန်ဒါလိုပင်သူဆုဆောင်ရန်조사ပြောင်းလဲသည်။မိန်เคลีနှစ်ယောက်တစ်ယောက်နှစ်တစ်ယောက်စင်တူသည့်အချက်များမတူကွဲပြားသည့်အချက်များကိုနှိုင်းရှင်နီလာတွင်ရမိဖြစ်၍သူတက်ကြွစွာစိတ်လှုပ်ရှားနေတော်သည်။ဝတ္ထုသည်ထိုနေရာမှအဆုံးသက်သွားပါသည်။ ထိုအဆုံးသက်ကြောင့်မင်း၊ဂျမထိုဝိထုကိုဇွဲလန်းခဲ့ရခြင်းဖြစ်သည်ဝိထုအပိသက်သည့်တိုင်အဖြစ်အပျက်မှာမပြီးဆုံးသေးပါထိုလူဤထူဆန်းသောဆူဆောင်းမှုဝတ္ထနာကိုဂျမဆက်၍တည်ရနေခဲ့သည်ထိုဝတ္ထနာဤအစထိုစိတ်ခံစားမှုဤအစသူဤခလေးပေါ်အဖြစ်အပျက်များကိုဂျမပြန်လဲလျှောက်ဖွေကြည့်မိသည်ယွတ်တမှုနှင့်တာမန်ဖြစ်မှုစိတ်ဖောက်ပြန်သူနှင့်စိတ်မှန်ကန်သူထိုနှစ်မျိုးတို့ဤအကြားခြားနားသည့်နည်းရန်ကပပကလေးသာဖြစ်သည် လူတို့ဤစိတ်သည်အလွန်လှဝယ်ဆန်းကြယ်သည့်ဖြစ်ရာထိုနယံကလေးသည်တစ်ခတည်းရန်ပြက်��ွယ်ဤတတ်သည်ဟုချမယုံကြည်လာ၏။ရုပ်ပိုင်းဆိုင်ရာဝေဒနာကိုကုတယံစိတ်နှီးများစွာရှိသလောက်စိတ်ပိုင်းဆိုင်ရာဝေဒနာကိုကုတယံစိတ်နှီးများနှဲပါနေသေးသည်။ခလေးတျောက်ဤဘဝအဖြစ်ဖြစ်ပြက်များသည့်သူဤကြည်ပင်ရင်ចាំမှုဝါဒနာစရိုက်တို့ကိုပြတ်ထန်းပေသည် စိတ်ကိုထိန်းသိမ်းပြုပြင်ခြင်းနှင့်ကုသခြင်းအတတ်ပညာဘောစိတ်ဝင်စားမိအောင်ကျွန်မကိုဆွဲဆောင်ခဲ့နိုင်သည့်ဖြစ်၍ယခုချိန်အထိကျွန်မအချိန်ချင်းဆွဲလန်းစွာပြန်တွေးနေမိသော၀ိထုတပုတ်ဖြစ်ပါသည်။နောက်ထပ်ကျွန်မအာဩချီချူစွာလေးစားရသောဆာယေးဆီယာမဆံမဆံမွန်ဖြစ်သည့်၀ိထုအတွင်အနှစ်အရတာနှင့်ပတ်သက်ရင်သူဤရေစောအတ်၀ိထုကိုအနှစ်သက်ဆုံးဖြစ်တော်လဲဇက်ကောင်စရိုက်ရေးဖွဲမှုပညာနှင့်ပတ်သက်ရင်တော့ of human bondage ကိုဝေးကင်းသက်ဆွဲလိုက်ရပါသည် The resource at Withutrin Blue Boa ဤတန်ဖိုးအစစ်မှန်ဟာဘာလဲဟုစာဖတ်သူကိုမြေခုန်မိထသည်လို့ခံစားရသည်ကျမတို့ဗုဒ္ဓဘာသာလူမျိုးများနားလေထားသောအမှန်တရားနှင့်ထို့ဝိတ္ထုတွေကဇက်ကောင်နားလေထားသောအမှန်တရားမှာဤဆက်တီဟုကျမထင်သည် Supernatural နှင့် Meditation ကိုမုံစိတ်ဝင်စားရှိသောကြောင့်ကျမအံ့ဩမိပါသည် of human bondage ကတော့ မ ோம் ဤတပိုင်းတစအထုပ်ပတိဟုတည်ရသည်ဝိထုတဲကဆက်ကောင်သည်မ ோம் လိုပင်ဆရာဝန်တူဖြစ်သည်ထို့ကြောင့်ဆရာဝန်ဆက်ကောင်သည်ရုံလုံးကြောလျက်ပြပြနေသည်ဝိထုအစဖွင့်မှာကလေးက6နှစ်အရွယ်ဆက်ကောင်ဖီလစ်ကလေးကိုကျွန်မခရုဏာသက်စွာတွေ့တာကြရသည်သူမိခင်သည်ကလေးမိဖွားပြီးနောက်꽌လွန်သွားသည်ဖားခင်သည်မိခင်ထဆော၍꽌လွန်ခဲ့ပြီးဖြစ်သောကြောင့်သူသည် မိဘာမဲ့ကလေးဖြစ်ကြရသည်ပို၍စုတီမှသူသည်မွေးရပါချီတစ်ပတ်မတန်ဆွမ်းသူဖြစ်နေသည်သူဤကိုခန္ဓာချုပ်ရွှင်မှုသည်သူကြောင်းသားဘဝကိုအခက်ခဲများစွာပေးခဲ့၏အခြားကလေးများဤတရော်လှုံပြောင်းမှုများအနိုင်ကျင့်မှုများကိုသူမတန်တဆခန်းစားကြရသည်သူကိုမွေးစားသောသူမှသူဖခင်ဤအကိုသိအုပ်ဆရာဖြစ်သည်ဖီလစ်သည်သမားចန်းစာကိုဖတ်ရင်းခရစ်တော်ဤအဆုံးမကိုသိဝင်စားလာသည် တစ္ဆာတရားမဲမီဆိုရင်တောင်ကြီးတွေကိုပင်ဖြူပြောင်းပြစ်နိုင်စွမ်းရှိသည်ဟုသောစကားကိုသူတွေ့သွား၏။သူထိုးစာဖတ်ပြီးနောက်သူဦးလေးကိုမေးကြည့်သည်။တမချန်းစာထဲမှာရေးထားရင်အဲ့ဒါအမှန်ပဲပေါ့ဟုဦးလေးကဖြေ၏။ဖီလစ်သည်ညစဉ်ဖျားရှိခိုးဆုတောင်းပြီးတစ္ဆာဆိုသည်သူဤမတန်ဆွမ်းသောခြေတစ်ပတ်အကောင်ပတိဖြစ်ပါစေဟုဆုတောင်းသည်။တကယ်တော့ထိုဆုတောင်းမပြည့်ခဲ့ပါ။ ဖျားသခင်န eh ှင့်ပတ်သက် Mil ၍သူဤယုံကြည်မှုများအပေါ်သူကိုယ်တိုင်သင်္တရာဖြစ်လာသည်သူသည်ဘဝအတွက်အကျင့်ကျင့်စိတ်ပြတ်အားငယ်ရသူအကျင့်ကျင့်လဲပြိုခဲ့သူထို့သောအကျင့်ကျင့်မမတ်ရက်ခဲ့သူဖြစ်သည်သူအလွန်ဆွဲလက်နှစ်သက်ခဲ့ရသောမီလ်ဒရေးကြောင့်သူဘဝအကျင့်ကျင့်ပြုတ်ခွဲခဲ့ရသည်ထို့သောသူသည်အလွန်စည်ရင်းဖြောင်းမှန်ဖြူစင်သူဖြစ်၍မီလ်ဒရေးဘဝကိုတက်မှတ်ဖို့ဖြူပြင်းပေးခဲ့သည်သူအလွန်ဆွဲလက်နှစ်သက်ခဲ့ရသော မေဒရကြောင့်သူသူဘဝအကျင့်အကျင့်ပြု괴ကြရသည်ထို့သောသူသည်အလွန်ဆိုင်ရင်းဖြောင်းမှန်ဖြူစင်သူဖြစ်၍မေဒရဘဝကိုတင့်မှတ်ဖို့ပြုပြင်ပေးခဲ့သည်ထို့သောအလိုဆန္ဒကြီးမားပြီးတစ္ဆာကိုအလေးမထားတတ်သူမေဒရသည်ပြီလိဣစေတနာနှင့်မထိုက်တန်ခဲ့ပေနောက်ဆုံးအခန်းများတွင်မေဒရလီလွင့်ကစစ်ဖလိယောဂါခန်းစားနေရစဉ်ပြီလိသည်မိတ်ဆွေကောင်းပီသားစွာគុညီဆောက်ရှောက်ခဲ့၏ထို့သောမိုင်မဲသောမေဒရသည် ဖီလစ်ပြန်သွားတော့ညနေခင်းများတွင်သူမဤမဖွဲရတော့အသက်မွေးဝမ်းကြောင်းအလုပ်ကိုပြန်လုပ်နေသည်ကိုဖီလစ်တည်ရသည်။ဆရာဝန်တစ်ယောက်ဖြစ်သူအလုံးအမင်းခြောက်ခြားထိတ်လန့်သွား၏။မင်းဘာဖြစ်လို့ငါ့စကားကိုနားမထောင်ရတာလဲ။ဒါရာဇဝတ်မှုဆိုတာမင်းနားမလည်ဘူးလား။မင်းကြောင့်လူတွေအလုံးရောဂါကူးစက်ပြီးဒုက္ခရောက်ရတော့မယ်။ဟုတ်ဖီလစ်ကစူပူတည်အခါမီလ်ဒရက်ကကြောက် jit စွာပြုံးနေခဲ့သည်။ဘာကိူ့ဆိုင်ရမှာလဲ။ရောက်ကြတွေကကျမအပေါ်တစ်ခါမှကောင်းခဲ့ရမှာမဟုတ်ဘူး။ သူတို့အတွက်ကျွန်မထိတ်စင်စားစရာမလိုဘူးဖီလစ်ဆရာဝန်ဘွက်မရသေးမီငွေတွေဆုံຊုံသွွားသည့်အခိုက်တန်း၌အငန့်ငန့်အပြက်ပြက်အလုတ်ကန်ရှောက်ဖီနေသည့်အခန်းများတွင်ကိုချင်းစာစိတ်ဖြင့်တနာကိူနာကြီးစွာကျွန်မမျက်ရင်ကြရသည်ထို့သောကျွန်မအားနှစ်ပောင်များစွာဆွဲဆောင်နေသည့်ဇက်ကောင်မှဖီလစ်မဟုတ်ဖီလစ်ဤအလွန်ဆင်းဲ့သောဦးလေးနှင့်ဖီလစ်ဤတစ္ဆာမှရှိသောမေးဒရက်တာဖြစ်သည် သူတို့နှစ်ယောက်သည်ထူးခြားစွာခိုင်မာသောဇိယိုက်ပိုင်ရှင်ဇက်ကောင်များဖြစ်ကြသည်။မွန်ဤဇက်ကောင်များသည်အပြင်လောကမှလူများဤဇိယိုက်ကိုစိတ်မှန်စွာကိုစားပြုသည်။အပြစ်ကင်းမဲ့သူကောက်ကျစ်သူဟုတတ်မှတ်ထဲတတ်မှတ်ခွဲခြား၍မရ။ဖီလစ်ကိုတိုင်းပင်ဖခင်ထားရခဲ့သည့်မိမိအမွေငွေကြီးအနေငယ်ကိုမျော်လင့်ကအစုတ်ရောဂါတဲ့ဦးလေးမြ мян တေဆုံးမတော့၍စိတ်ပျက်ခဲ့ဖို့သူဖြစ်နေသည်။ it e witthu tu mya go phay ya daw a kha ma lo ba mya ma san che daw a phit pyet mya de ma san che daw lu sait da ba wa go jma po yue na le la ya di a chi witthu da bauk phit daw love for linda go jma ngai sin ka hnet tat kha ya daw le bait e witthu tu mya go phay ya daw a kha jma i swaelan hnet tat mho pyawe le daw i tu witthu tu mya ma mo pa suin yi witthu tu mya lo bin su sha pyin pya di a ya da shi i သူ၏မိမဆက်ကောင်များမှာချစ်เสียရလဲကောင်း၍ကြောက်เสียရလဲကောင်းသည်။ဒဲစတေရှင်ဝိထုတဲကစိုင်းပိုင်ရှင်မိမဤဇရိုက်သည်။ကျမအားမကြာခဏတတိယစီရဆီလာအောင်ဆွဲဆောင်နိုင်စည်ဤ။ထရက်ကားမောင်းသမလူငယ်နှင့်သူမလှုပ်ဝက်စွာအကြည့်ချင်းဖလဲကြသည့်အခန်တွင်ထိုမိမဤရိုးဖြောင့်သောစိတ်နှင့်အလိုရမတ်ကို껫ပြစွာမြင်တွေ့ရဤ။စားတောက်သူဖောက်တဲ့များပြန်သွားသည့်အခါသူမ၏စိုင်းကိုမိမောင်ချားလျက် မှောင်ထဲမှာဒခုရဲ့နှိမ်သက်စွာနေထိုင်တတ်သောထိုမိမ့်မဤချူချာချာကြောင့်သူမပြုတ်မှုခဲ့သောအပြစ်နာစာများတစ်ပြေးပြေးမျိမ့်ပြောက်သွားသည်ထိုထူးခြားမှုကြောင့်ဖြင့်သူမသူကိုစိတ်ဝင်စားခဲ့မိပါသည်မထူးခြားသောအဖြစ်ပြက်နှင့်ဖြစ်လိဖြစ်ထရှိသောဇက်ကောင်စီရိုက်တို့ကိုပင်စာဖတ်သူဆွဲလန်းအောင် bait က dialogue များဖြင့်ဆွဲဆောင်တတ်သည်ဇက်ကောင်တယောက်ပြောသောဇာကားနှင့်အခြားဇက်ကောင်တယောက်ပြောသောဇာကားများသည့်တစ်ခုနှင့်တစ်ခုတိချိတ်လျက်စာဖတ်သူအား ဝိထုတပလုံးဤထူးခြားမှုကိုကိုယ်တိုင်ရှာဖွေတွေ့အောင်ဖန်တီးပြနိုင်ဤဥပမာ the lighthouse ne time the kimono ဝိထုကိုတော့ h e b c ဝိထုများတွင်ကျွန်မအကြိုက်ဆုံးဖြစ်သည်တောနေမှလန်ဒန်သို့အလौလားရောက်သည့်အသက်25နှစ်၏လူငယ်တဦး၏အဖြစ်အပျက်ကိုစွဲမှတ်ဖွယ်ကောင်းအောင်ရေးသားသည်ထိုလူငယ်သည်အင်တာဗျူးဖြေအပြီးတွင်မိမိတည်းခိုရာဟိုတယ်သို့အပြန်၌လမ်းပြောင်းနေဤ होटल နာမည်ကိုလဲမေမေယာလမ်းနာမည်ကိုလဲမေမေယာလန်ဒန်ဤဩဂုတ်လအပူကြောင်းချွေးပြန်လာပြီးလမ်းပေါ်ရှိကဖေးဆိုင်အသေးကလေးတဲ့သူရေခဲမောက်တစ်ခုခုစားရန်ရည်ရွယ်ချက်ဖြင့်ဝင်လိုက်သည်ထို့သောရေခဲတတားကဆက်တစ်ခုခုခြွေရင်းနေ၏သူကနထိုင်ဆောင်နေစဉ်ဆိုင်ရှင်မိန်းမကြီးအားလမ်းနာမည်ကိုမေး၏မိန်းမကြီးကမသိဟိုတယ်ကိုလည်းမသိတမိလာမေးပါတမိကတော့တိလိမ့်မည်ဟုပြောသည် သမီးရောက်လာတော့အခါလူငယ်ဤပွားတီတမျိုးတပုံပြောင်းလဲသွားသည်လူငယ်တွင်ဟီလာတာဆိုသောချက်သူတော်နေလိုက်ကြံခဲ့သည်ဒိုပါလျက်စိုင်းရှင်ဤသမီးကိုသူချစ်ခင်ဆွဲလန်းသွားသည်စိုင်းရှင်ဤသမီးပလန့်ချ်တီကီမိုနိုအစင်ဝတ်စုံတစ်ထည်ကိုဝတ်ထားသည်ထို့သောလူငယ်သည်မိမိလေးရသူပြန်ပြီးဟီလာတာကိုလက်ထပ်လိုက်အဖြစ်ပြက်သည်လက်ထပ်ပြီးမှပြောင်းလဲသွားလေသည်ဟီလာတာနှင့်မိမိလန်တန်တွင်အတူနေရန်တိုက်ခန်းတစ်ခုငှားဖို့ လန်ဒန်တို့သူခနာပြောင်းလာသည်သူလျှောက်ခဲ့သောအလို့ငူသူရခဲ့၏သူခနာတွင် blanch e sign တို့တွားရောက်လိုက်သည်ထိုအခါသူဘဝသည်ချက်ချင်းပြောင်းလဲသွား၏ blanch နှင့်သူချစ်ချမ်းဝင်မိသည့်အခိုက်အတန့်၌ hilada ကိုသူအလိုမရှိတော့ပေထိုအချိန်မှစ၍ hilada ထံသို့သူမပြန်တော့ပေ blanch နှင့်အတူနေထိုင်ခဲ့သည်နှစ်ပေါင်း25နှစ်ကြာအောင်သူ hilada ကိုမြေထား၍ယာသည်သူအသက်60အရွယ်တွင်အောက်ထပ်ဆိုင်ကမ်း၌အလုလုံနေစဉ် တဲ့ဆုံးတယောက်ကသူ့နံမဲယင်းအာတလော်ဆန်ကိုခေါ်လျက်သူ့မိမဟီလာတာလော်ဆန်နေမကောင်းဖြစ်နေကြောပြောတန်ကြားလိုက်သည်သူဘသူ့ကိုမှလဲထထူခြားခြားမတွေ့ရအီလန်ဒန်တဝိုက်တွင်သူ့ကိုလော်ဆန်ဟုလဲဘသူ့မှမတိကြာသူသည်အပေါ်တက်သူတိတ်ဆိတ်စွာတက်သွားပြီးအကြာကြီးထိုင်၍ငေးမောနေခဲ့သည်မိမိဘာဆက်လှုပ်တဲ့လဲဟုတွေးနေခြင်းမဟုတ်မိမိဘာတွေလှုပ်ခက်တဲ့လဲဟုတွေးနေခြင်းဖြစ်သည် ヒララ子トゥタナキュナダティブランシュニネイタイケティアトトゥセイマカンフィミティヒララティイ25ニトインブルネイタイケバレエククチェイナイヒララバルポンザシニマバレフトゥツイティトナウトゥキモノノジョウゴトゥイニイアケユイタアイスクリームロウティサッペッミネケドアケユイタブランシュティトウチェイナイキモノウコウイマタケドバリフィラマレフトゥツイティ ကနသူဒီခလေးကြောက်လို့ပင်ငိုချွေးမိနေသည်ဖေးစ်လို့ပင်လူတယောက်ရောက်ဤစိတ်ကိုစဖတ်သူအားပြင်မှပင်အခဲခတ်စီခဲ့သောအခြားစာရေးသူတယောက်မှစာရေးဆရာမှ Muriel Spark ဖြစ်၏။သူမှရေးဖွဲ့သောဝတ္ထုများအနက်ဂျမအနှစ်သက်ဆုံးမှာ Robinson ဝတ္ထုဖြစ်ပါသည်။လေရင်ပြက်ကြပြီးထူးခြားသောဂျွန်ကလေးတစ်ခုပေါ်သို့ရောက်သွားသည့်လူသုံးဦးဖြည့်ဖြတ်ကို ကိုရိုင်းပါဝင်သောနရီတာမိန်ခလေးတဦးကပြောင်းပြိုသည့်ဇလံဖြစ်သည့်ကျွန်းဤပိုင်ရှင်မှာရောဘင်ဆန်ဖြစ်တော့ကြောင့်ထိုကျွန်းကိုသူကိုရိုင်းကရောဘင်ဆန်ဟုအမည်ပေးထားသည့်ရောဘင်ဆန်ဟုသောထူးခြားသည့်လူတစ်ယောက်သူဤကြောင်တကောင်သူဤမွေးစားကလေးတဦးလေရင်ပြတ်မှအသက်မတည်ပဲကျန်သော January ဆိုသည့်မိန်ခလေးပါဝင်လူ၃ယောက်၎င်းတို့ဤအတွင်းစိတ်ပဏိပခာများကိုကျွမ်းကျင်စွာရေးဖွဲ့လိုက်တော့အခါ robinson သည e e ်မိမိရတော်ဝိထုတပုတ်ဖြစ်လာခဲ့သည် robinson ကျွန်းသည်မိတောင်ဟောင်းတစ်ခုဖြစ်သည်ကျွန်းဤအနေထားသည်ခြေလံများပဝင့်သောလူတယောက်ပုံစံပင်ဖြစ်၏ကျွန်းပေါ်ကမိတင်ကြောက်များအကွဲကြောက်များချော်ရီကဲများလှွက်ဝတ်ဆိုင်ကူများသည်ထူးခြားစွာဆွဲဆောင်နေသည် robinson သည်သူဤအမိုက်တရိုက်များကိုစူပွက်နေသောချော်ရီများရှိသည့်တွင်ကြီးတဲ့သို့တိချလေးရှိသည်တရက်တွင် โรบินสันကိုတိုင်းထူးခြားစွာပြောင်း송သွားဤလေရင်ဒုက္ခတဲ့ယောက်ျားနှုတ်ဦးသည်တယောက်နှစ်တယောက်မတဲโรบินสันနှင့်လည်းမတဲโรบินสันသည်တီသွားခြင်းဖြစ်လျင်โรบินสันကိုဘယ်သူတတ်တယ်လဲသို့တော်ထိုဝိထုသည်စုံတော်ဝိထုမဟုတ်ပါလှဝတ်စွာထူးခြားသောဇက်ကောင်ဇေယျဖွဲ့ဝိထုတာဖြစ်သည်ဇန်နဝါရီသည်သတင်းစာဆ iamma တအုပ်ဖြစ်ဤသူမအားโรบินสันကမှတ်စုစာအုပ်တအုပ်ပေး၍မှတ်တမ်းတင်ခိုင်းခဲ့သည် နောက်ဆုံးသူမတို့ဂျွန်းပေါ်မှာပြန်လဲထွက်ခွာနိုင်ပြီးတော့အခါဂျွန်းတစ်ခုလုံးသည်ထူးခြားစွာပျောက်ဆုံးသွားသည်ထို့ဂျွန်းပေါ်မှာသူမတို့ဖြစ်ပျက်ခဲ့သောအကြောင်းအရာများနှင့်ပတ်သက်၍ပုံပြင်တစ်ခုတစ်ပွဲဖြစ်သွားသည်သူမမှာတသက်အဖြစ်ကြံ့ရည်ခဲ့သည်ကမှဆုစာအုပ်နှင့်အကြောင်းတကောင်သာဖြစ်သည်ရောဘင်ဆန်ဝစ်တုလိုပင်ဒုက္ခတည်းအဖြစ်ဂျွန်းတွန်းပေါ်ရောက်သွားရသည့်လူတစ်ယောက်၏ဖြစ်ပျက်ကိုရေးဖွဲ့သောစွဲမတ်ဖွဲ့ဝစ်တုတပောင်မှာအဲလ်တော့စ် ဟက်စလီသည်အိုင်စလန်ဖြစ်သည်။ဒီအိုင်စလန်ဝိတုမှာတင်းမော့ပြက်ပြီးပါလာကျွန်းပေါ်ရောက်သွားသည့်သတင်းစာတမားတယောက်ဂျုံတွေ့ရတော့အဖြစ်ပြက်ဖြစ်သည်။ဆက်လိုက်သည်။နရီတာအဖြစ်ဂျွန်းပေါ်ကလူအဖွဲ့စည်းအကြောင်းကိုနက်နက်ရှိုင်းရှိုင်းအတွင်းကျက်ကျရေးသားသည်။ပါလာကျွန်းဤလူမှုရေးနိုင်ငံရေးပညာရေးစသည်တို့သည်ကျွန်မတို့အားကြိုက်လိုက်နာလိုသောလှုပ်လှမှုများဖြင့်ဖွဲ့စည်းထားခြင်းဖြစ်သည်။လူတဦးတယောက်ချင်းဤတီးတလှုပ်လှမှုကိုဟက်စလီက တော်တော်များများညှို့ဖွဲထားဤကျွန်းပေါ်ကလူအလုံးဟိုက်ပန ोसिस အိတ်ဝိအတတ်ပညာကိုတက်ကြသည်လူနာကိုကုသရာတွင်လူနာ၏ဝိရဏတသက်မှုတို့အတွက်ဟိုက်ပန ोसिस ဖြင့်ကုသပီတီကိုတွေ့ရသည်ခြေကျိုးသောဇက်လိုက်၏ဝိရဏခံစားမှုသက်တာရန်မော်ဖီယာပတဒင်းစသည့်ဆေးဝါးများကိုမသုံးဘဲဇက်လိုက်ဆွဲလန်းခဲ့သောတောတောင်ကြီးမည်တဘာဝကိုစကားဖြင့်ဆွဲခေါ်ယူပြီး စေလဲ religion, cción, ့အေ6 6းမြသောရေကန်ကြီးတစ်ခုကိုမြင်အောင်စီလျက်ဆွဲခေါ်သွားခဲ့သည့်အခါမှာအလွန်စိတ်ဝင်စားစရာကောင်းပါသည်ဗုဒ္ဓ၏တရားတော်နှင့်ပြမဏဘာသာတို့ကိုရောရှက်လျက်ထဲ့သွင်းထားတော်လဲဇာယီသူ၏အရှိဖြားပိုင်ဆ ায় ာဇာယီသူ၏အရှိဖြားဆိုင်ရာစိတ်ကန်းစားမှုနှင့်ကောက်ချက်များမှာစိတ်ဝင်စားစရာကောင်း၏ဂယုဏဟုသောဇကားကိုပင်ဓာတ်ရည်ရေးဖွဲထားပြီးစာဖတ်သူကိုဗုဒ္ဓဘာသာစီတို့ဥတီပေရန်ကြိုးစားထားသည် ပါလာကျွန်းတီဟတ်စလီလူကျင်တော့ဖြစ်စီကျင်တော့လောကနေဗံဖြစ်သည်။စာရေးသူဆိုလိုကျင်တော့နမိတ်ပုံများတင်ဂီတာများကိုဝိတုတဲတွင်လိုက်လံရှာဖွေ၍ခန်းစားဖို့ရင်းကြလာသည့်အခါမှာတော့ E.M. Forster ဤဝိတုများကိုကျွန်မဆွဲလန်းလာခဲ့ပါသည်။ The Other Side of the Hut ဝိတုတို့ဖြင့် Forster ကိုကျွန်မစတင်ဆွဲလန်းခဲ့သည် ခြ ati, ံစ <forcé Deus> ီယုတ <ia> <sn> <feelings> <t> ်သည်တကယ်ခြံစီယုတ်အဖြစ်ရေးဖွဲသာသည်မဟုတ်ဘဲလူအဖွဲအစီလူဘဝအနှစ်တာရကွဲပြားမှုများဤခြံစီယုတ်အဖြစ်ရေးဖွဲသာသည်သူဤဝတ္ထုရှင်များတွင်ဝေဖန်ရေးဆရာတို့က A passage to India ကိုလူမှုရေးနယ်ပယ်ဂျဲဝန်းစွာရေးဖွဲသည့်ရွယ်ချက်မြင့်မာသောဝတ္ထုဖြစ်ချီးကျူးကြသည်အိန္ဒိယနိုင်ငံအီကိုလိုနီဘဝတတ်တ်ကိုသာရေးခဲ့လင်ဤမြတ်နာမည်ကြီးမှာမဟုတ် နိုင်ငံအဖွဲ့အစည်းတစ်ခုလုံးဤရင်ကျိမှုတို့မှုကြီးနိုင်ငံသားများဤမှန်ပါမှုတတိရှိမှုစံစားချက်အလုံးကို민ควင်းကျယ်ရေးဖွဲထားတော့ကြောင့်ဇက်ကောင်တယောက်ချင်းဤအခြေအဆက်ဖြင့်တစ်ကဘာလုံးကဆွဲလန်းရသော၀တ္ထုတစ်ပုဒ်ဖြစ်သည်ထို့သောကျွန်မအတွက်ကတော့ The Longest Journey နှင့် A Run with a View ကိုပို၍ဆွဲလမ်းပါသည် The Longest Journey ၀တ္ထုထဲမှာ Ricky ဤဆုံးရှုံးမှုများကြေကွဲမှုများကိုကျွန်မအထိတ်ထလက်မကြခနတတိရနေခဲ့၏ သူဘဝနားခွေရာအဖြစ်ယုံကြည်ခဲ့သောသူစနီးတီသူအွတ်မခန့်စားမမြှောက်ဝီတတ်သူဖြစ်သည်ထွက်ပေါက်မပေးသောဝိထုများကိုမစွဲလန်းချင်သောဂျမတီရီကီဤထွက်ပေါက်မရှိသောမုန်းချက်မှုများကိုနက်နဲစွာလိုက်ပါခန့်စားရင်းစွဲလန်းခဲ့သည်ဝိထုတဲတွင်အတိတ်ပဲမဲ့မတော်တဆတိုက်ဆုံမှုများကိုမနစ်သက်ချင်သောဂျမတီရီကီကိုယထာကြည့်ခံရသောအခ၌စာရေးဆရာကိုဒေါသမထွက်မီပဲ ရိက္ခီနေရတွင်သာ나ကျင်ကန်စားလျက်ကြည်ခွဲခဲ့ရပါသည်။ဆာယီစရာပြောခြင်းသောမိခင်မြေတာချွတ်တဲမှုထိုမှတဆင့်ခလေးပေါ်မှာတက်ရောက်သောစိတ်ဝိတနာစသည်တို့ကိုကျွန်မနည်းနည်းစွာဖန်စားနိုင်ရပါသည်။